အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ကတော့ကျွန်တော်တို့ M&E concept တွေဆိုတာတဲ့ပေါ့နော်M&E ဝန်ထမ်းလုပ်မဲ့လူပေါ့နော် M&E step လုပ်မဲ့လူတွေအတွက် tip အနေနဲ့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ကိုက M&E ယာထူးရပြီပေါ့နော် M&E လုပ်ရပြီ organization တစ်ခုမှာဒါမှမဟုတ်လို့ရှိရင်လည်း project တစ်ခုမှာ M&E လုပ်ရပြီကိုက M&E concept တွေသိမသိဘူး project formulation concept တွေသိမသိဘူးပေါ့နော်ဒါပေမဲ့လည်းကိုက M&E ယာထူးတော့ position တော့ရနေအဲ့လိုအခြေအနေမျိုးမှာဆိုရင်ကျွန်တော်တို့ကအနည်းဆုံးတော့ဒီ log frame လေးကိုနားလည်ရမယ်ပေါ့နော်အဲ့တော့ဒီမှာ log frame တစ်ခုပေးပြီပေါ့ဒီ project အတွက်ကျွန်တော် log frame ရပြီအဲ့တော့ M&E အနေနဲ့စဉ်းစားရမယ်ဟုတ်နော်ဒီမှာ indicator တွေကိုကြည့်ပြီးတော့ကျွန်တော်တို့ဘာလုပ်ရမလဲ monitoring လုပ်ရမှာလား evaluation လုပ်ရမှာလားဟုတ်နော်ပြီးလို့ရှိရင်ဒီမှာ data source တွေကိုကြည့်ပြီးတော့လည်းကျွန်တော်တို့ဘာလုပ်သင့်လဲဆိုတာလေးတွေစဉ်းစားလို့ရတယ်ပေါ့နော်အဲ့တော့အပေါ်တော့ကနေပြီးစစဉ်းစားလိုက်တော့ number of farmer increase income ပေါ့နော် farmer increase income ဖြစ်လာဖို့တော့ငါတို့ဘယ်လိုလုပ်ရင်ရမလဲပေါ့ဟုတ်နော်အဲ့တော့ဘယ်လိုလုပ်ရင်ရမလဲဆိုတော့မစဉ်းစားတတ်ဘူးဆိုရင်ဒီမှာကြည့်လိုက် online report ဟုတ်နော် online report လုပ်မှရမယ်ဆိုလို့ရှိရင် online report ဆိုရင်ဒါ evaluation လုပ်တာဟုတ်နော် study လုပ်ပြီးမှရမယ်အဲ့တော့ကိုကဒီလောက်သိတယ်ဆိုလို့ရှိရင်လည်းရပြီဒီဥစ္စာကတော့ငါတို့ evaluation လုပ်မှရတာဖြစ်တဲ့အတွက်ကြောင့်မို့ evaluation တွေကိုသွားမယ်ပေါ့နော်ဒါ monitoring လုပ်တဲ့အချိန်မှာလုပ်ရမှာမဟုတ်အဲ့တော့ဒီကောင်လေးကိုနည်းနည်းထပ်ရှင်းပြရမယ်ဆိုလို့ရှိရင် number of farmer increase income income တိုးလာလားမတိုးလာဘူးလားဆိုတာကိုသူ့ရဲ့ target ထားတာလဲသမား1000ပေါ့နော်1000ထားတာတယ်အဲ့တော့ဒီ1000ကိုကျွန်တော်တို့က monitoring အနေနဲ့ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီလူတွေရဲ့ဝင်ငွေထွက်ငွေအသုံးစရိတ်တွေကိုကျွန်တော်တို့က documented ဖြစ်အောင်လုပ်ထားဟုတ်နော်သူဒီရာဒီမှာစိုက်တာဘယ်လောက်ပြန်ရတာဘယ်လောက်ဟုတ်နော်စိုက်တာဘယ်လောက်ပြန်ရတာဘယ်လောက်ဆိုပြီးတော့အဲ့ဒါကိုနှိုင်းယှဉ်ပြီးတော့ကျွန်တော်တို့ကဝင် increase ဖြစ်လား decrease ဖြစ်လားဆိုတော့တိုင်းရမယ်ဟုတ်နော်အဲ့လိုမျိုးကျွန်တော်တို့က M&E monitoring အနေနဲ့လုပ်လို့ okay တယ်ဟုတ်နော်ရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က monitoring အနေနဲ့ပဲကျွန်တော်တို့ data တွေကို track လုပ်ပြီးတော့အဲ့ပုံမူတည်ပြီးတော့ကျွန်တော်တို့ increase income ဘယ်လောက်တိုးလဲမတိုးဘူးဆိုတာကိုကျွန်တော်တို့လုပ်မှဖြစ်တယ်ပေါ့နော်အဲ့တော့တကယ်လက်တွေ့မှာသူတို့ရဲ့ဝင်ငွေတွေထွက်ငွေတွေကိုအသေးစိတ်ထိုင်မှတ်ဖို့ဆိုတာကခဲရင်းတယ်ပေါ့နော်ခဲနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီလိုကိစ္စမျိုးတွေကို monitoring မှာမလုပ်တော့ဘာဖြစ်လို့လဲဆိုလူရောက်1000တော့ဒါတော့1000ဆိုတဲ့ project မလို့နော်တသိန်းတို့တန်းတို့ဆိုလို့ရှိရင်အများကြီးဖြစ်သွားနော်အဲ့တော့ကျွန်တော်တို့က evaluation အနေနဲ့ဘာလုပ်ကြလဲဆိုလို့ရှိရင် sample ထုတ်ပြီးတော့ပဲကောက်တာဒီ1000ဆိုလို့ရှိရင်လည်းကျွန်တော်တို့ကလူရောက်200 300လောက်ကို data ကောက်ပြီးတော့သူတို့ရဲ့ဝင်ငွေတွေထွက်ငွေတွေကိုနှိုင်းယှဉ်လိုက်လို့ရှိရင်ကျွန်တော်တို့အဖြေရတယ်အဲ့ဒါဆိုလူ1000လိုက်ကောက်စရာမလိုတော့ဘူးပေါ့နော်လူတိုင်းကိုလိုက်ကောက်စရာမလိုတော့အဲ့လိုဖြစ်တဲ့ကြောင့်လို့ကျွန်တော်တို့ကဒါကို evaluation လုပ်တဲ့နေရာမှာသုံးတယ်ပေါ့အဲ့လိုမျိုးပဲဒီမှာကျွန်တော်တို့ဒီဟာတွေအကုန်လုံးဒီ indicator ၄ခုသလုံးကိုကျွန်တော်တို့ monitor ဘယ်အချိန်မှာပဲသုံးလဲဆိုလို့ရင်ကျွန်တော်တို့က evaluation လုပ်တဲ့အချိန်မှာပဲကျွန်တော်တို့ကထည့်သွင်းကောက်မယ်ပေါ့ထည့်သွင်းကောက်ပြီးအဲ့အချိန်ကျမှပဲဖော်ပြမယ်ဆိုပြီးလုပ်ထားတာအဲ့လိုဖြစ်တဲ့ကြောင့်လို့ဒီ indicator တွေရောက်လားမရောက်ဘူးလားဒီမှာ90ရာခိုင်နှုန်းလို့95ရာခိုင်နှုန်းလို့ဒီမှာ90 80ရာခိုင်နှုန်းစသဖြင့်ဒီလိုဟာမျိုးတွေကိုကျွန်တော်တို့ကရောက်လားမရောက်ဘူးလားဆိုတာဘယ်ကနေပဲသိမှာလဲဆိုရင် evaluation data ပဲသိတာ monitoring data မှာကျွန်တော်တို့ကောက်စရာလည်းမလိုဘူးပေါ့နော်ဒါတွေကိုကောက်စရာမလိုတော့ဟုတ်နော်အဲ့တော့ဒီကောင်ပြီးသွားပြီဆိုရင်ဒီမှာလာဒီကောင်ဆို number of farmer benefit from involving the collective market လို့ပြောတယ်အဲ့တော့ collective market မှာပါတဲ့ဟာအဲ့ကောင်ကကျွန်တော်တို့ evaluation လုပ်မှာလား monitor လုပ်တဲ့ system နဲ့ထည့်ရမှာလားဆိုဒီမှာကြည့်လိုက်ကျွန်တော်တို့ဒီမှာကျွမ်းကျင်တဲ့လူကဒီမှာထည့်ပြီးသား database ဒါမှမဟုတ် mini survey report တွေလုပ်ပြီးတော့ကျွန်တော်တို့ပြောပြမယ်လို့ပြောတယ်ဟုတ်နော်အဲ့တော့ database လို့ပြောတဲ့အတွက်ကြောင့်လို့ဒါ database ထဲမှာကျွန်တော်တို့ရှိကိုရှိနေ database စောက်ပြီဆိုတော့ဒါက monitoring လုပ်ဖို့အတွက်ပေါ့နော်အဲ့တော့ကျွန်တော်တို့က M&E မှာဘာလုပ်ဖို့လိုလဲဆိုရင်ဒီမှာ database လို့ပြောတယ်ပေါ့ဒီကိန်းဂဏန်းတွေရဖို့အတွက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က collective market လုပ်တိုင်းမှာကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ချင်းစီးရင်စရာတွေကျွန်တော်တို့ကောက်ထားဖို့လိုတယ်ဟုတ်နော်အဲ့တော့ monitoring လုပ်မဲ့ M&E သမားပေါ့နော်အဲ့တော့ program သမားတွေ fee သမားတွေက collective market လုပ်တော့မယ်ဆိုလို့ရှိရင်သူက format တွေထုတ်ပေးစရာရှိတာထုတ်ပေးရမယ်ပြီးလို့ရှိရင် ICN စရာတွေထိန်းသိမ်းထားဖို့လိုတယ်ဆိုတဲ့အကြောင်းပြောရမယ်ဟုတ်နော်အဲ့ဒါပြင်ကျွန်တော်တို့အဲ့ဒါတွေကိုဘယ်ထဲမှာထည့်ရမလဲဆို database ထဲမှာထည့်ရမယ်ဟုတ်နော် database ထဲမှာသူ create လုပ်ထားပြီးတော့အဲ့ရရတဲ့ data တွေကို database ထဲကိုသွင်းထားဖို့လိုတယ်အဲ့ဒါပြင်ဟိုဒီမှာ mini survey report လို့ပြောထားတယ် mini survey ဘာလို့လုပ်ရမှာလဲကျွန်တော်တို့က collective market မှာ involve ဖြစ်တဲ့လူတွေမဟုတ်ဘူးသူက benefit ဖြစ်တဲ့လူကသူသိချင်သေးတယ်
အဲ့တော့ collective market မှာဆိုလို့ရှိရင်ဒီမှာလူရော1000ခွဲလောက်ရှိတယ်ပေါ့နော်အဲ့ဒီကနေမှကျွန်တော်တို့က survey လေးနည်းနည်းလုပ်တင်တယ်collective market လုပ်တဲ့တစ်ချိန်တိုင်းမှာပဲလူ10ယောက်15ယောက်ဒါမှမဟုတ်အယောက်20ပေါ့နော်အဲ့လိုလူမျိုးတွေကိုသူတို့ဒီ collective market မှာပါဝင်တဲ့အတွက်ကြောင့်မလို့သူတို့ဘယ်လိုမျိုးအကျိုးခံစား권တွေရသွားဘယ်လို benefit ဖြစ်သွားတာလဲဆိုတာလေးကိုကျွန်တော်တို့က study လေးလုပ်ထားဖို့လိုတယ်အဲ့လို study လုပ်ထားမှသာလေကျွန်တော်တို့က collective market မှာလူရောက်1000ခွဲပါတယ်ရှိနေအဲ့ဒါ database ဆက်ဆွဲထုတ်လိုက်လို့ရှိရင်1000ခွဲဟုတ်နော်မပြည့်ရင်လည်းကျွန်တော်တို့1000ခွဲမပြည့်ပါဘူးပေါ့နော်ပြည့်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့က1000ခွဲကိုတော့ပြည့်မိသွားတယ်ဒါပေမဲ့ quality ဘိုင်းအနေနဲ့ benefit ဖြစ်လားမဖြစ်ဘူးလားဆိုတာလည်းကျွန်တော်တို့သက်သေပြဖို့လိုသေးတယ်အဲ့လိုအခြေအနေမျိုးမှာဆိုကျွန်တော်တို့ကအဲ့ဒီ collective market ထဲမှာပါတဲ့လူတွေကိုကျွန်တော်တို့နည်းနည်းလေးသွားမိမယ်ယောက်ျားလေးတစ်ယောက်မိန်းကလေးတစ်ယောက်ဟုတ်လားတစ်ယောက်လောက်တော့လောက်အောင်ဒါမှမဟုတ်ရင်လည်းမြို့နယ်တွေအများကြီးမလို့ဆိုလို့ရင်တစ်မြို့နယ်ကို2ယောက်3ယောက်4 5ယောက်လောက်လယ်သမားအကြီးတို့အသေးတို့ပေါ့နော်အဲ့လိုမျိုးယောက်ျားမိန်းမစသဖြင့်ဒါမျိုးလေးပုံမူတည်ပြီးတော့သူတို့ collective market မှာပါဝင်ခြင်းအပြင်သူတို့ဘယ်လို benefit ဖြစ်သွားလဲဆိုတာလေးတွေကိုကျွန်တော်လိုက်မိရတယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီ survey တွေကိုလည်းကျွန်တော်တို့ကဒီ report တွေလည်းကျွန်တော်တို့သိမ်းထားဖို့လိုတယ်ပေါ့နော်အဲ့ M&E ဒီမှာအောက်ပို့မှာဆိုရင် number of farmer receive agricultural support from public and private sector public private sector တွေကနေပြီးတော့သူတို့က support တွေရတယ် training လိုဟာမျိုးတွေပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်လည်းဒီမှာကျွန်တော်တို့ကပထမနှစ်မှာ9000ဒုတိယနှစ်မှာ2000လို့ပြောတယ်ဟုတ်ပြီနော်2000လို့ပြောတယ်အဲ့ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီမှာ record လို့ပြောထားတယ်အဲ့ဒီ record နဲ့ပတ်သက်တာတွေကျွန်တော်တို့မှတ်ထားဖို့လိုတယ်ပြီးလို့ရှိရင်အဲ့ဒါတွေအကုန်လုံးလည်းကျွန်တော်တို့က data entry လုပ်ထားမှသာလျှင်ကျွန်တော်တို့က9000ပြည့်ပြီလား2000ပြည့်ပြီလားဆိုတာသိမှာဟုတ်ပြီနော်အဲ့တော့ဒီမှာ number of coordination events with public sector နဲ့ coordination ဒီမှာ10ချိန်တို့25ချိန်တို့လုပ်မယ်လို့ပြောတယ်ဟုတ်နော်အဲ့မှာဒီမှာ event report လို့ပြောတာဖြစ်တဲ့အဲ့ဒီ event report ကိုကျွန်တော်တို့ကသိထားဖို့လိုတယ်ဟုတ်ပြီနော်ကိုက M&E သမားဆိုလို့ရှိရင် fee သမားတွေသွားပြီးတော့ coordination event တွေလုပ်ပြီးဆိုခင်ဗျအဲ့ဒါလေး event နဲ့ပတ်သက်ပြီး report လေးထုတ်ပြီးထားပါအဲ့ကြတော့မှအဲ့ report ကိုကျွန်တော်တို့ကကြည့်ပြီးတော့မှတ်တမ်းတင်ထားလို့ရတယ်ပြီးလို့ရှိရင်လည်းအောက်မှာဆိုလည်း private sector နဲ့သွားမယ်ဒီမှာအဲ့ဒါဆိုလည်း event report ကိုကျွန်တော်တို့ကတောင်းထားဖို့လိုတယ်ဟုတ်နော်သူတို့မလုပ်ခင်တည်းကကြိုပြောလိုက်ဒီဥစ္စာ event report ကကျွန်တော်လိုတယ်เนาะဒီမှာ M&E log frame ထဲမှာလည်းပါတာဖြစ်တဲ့အကြောင်းလိုတယ်ဆိုတဲ့အကြောင်းပြောထားပြီးကျွန်တော်တို့အဲ့ဒါတွေကိုပတ်တန်းတင်ထားသိမ်းထားဒီမှာ public ကို private sector ရောကျွန်တော်တို့ပူးပေါင်းပြီးလုပ်တဲ့ဟာဆိုလို့ရှိရင်လည်းဒီမှာ2ကြိမ်တို့5ကြိမ်တို့ရှိတယ်အဲ့ဒါလည်းသူတို့လုပ်တိုင်းမှာကျွန်တော်တို့ report တင်ထားဖို့လိုတယ်ဒါတွေကိုကျွန်တော်တို့က report တင်မထားဘူးဆိုရင် M&E သမားအနေနဲ့ဒါပြောရမှာဟုတ်ပြီနော် monitor လုပ် report တင်မထားခဲ့ဘူးဆိုလို့ချင်းအဲ့ဒါသိကြပြီအဲ့ဒါဒီမှာကျွန်တော်တို့ evidence ပြတယ်ဘာမှမရှိတော့ဘူးကျွန်တော်တို့ဒါကြီးကမလုပ်သလိုပဲဖြစ်သွားမှာ coordination meeting တွေမလုပ်သလိုဖြစ်သွားမှာအဲ့တော့ဒီမှာ number of farmer receive credit to grant လို့ဟုတ်နော် grant တွေရဖို့အတွက်ဆိုလို့ရှိရင်လည်းဒီမှာကျွန်တော်တို့ဘာတွေလုပ်ထားဖို့လိုလဲဆိုလို့ရှိရင်ဒီမှာ contract တွေရှိဖို့လိုတယ် receive record တွေလူတယောက်ကတောင်းသူတယောက်ကဘယ်လောက်ရတယ်3သိန်းရလား9000ရလားအဲ့ဒါနဲ့ပတ်သက်ပြီးတော့သူကလက်မှတ်ထိုးထားဖို့လိုတယ်ပြီးလို့ရှိရင်လည်းဒီမှာရုံးနဲ့ဒါမှမဟုတ်ကျွန်တော်တို့ project နဲ့ဒီဟိုရဲ့ဂျားထဲမှာ contract ချုပ်ရမယ် contract လက်မှတ်ထိုးရမယ်လို့ပြောထားအဲ့ contract လုပ်ကိုလုပ်ရမှာဟုတ်မလားမလုပ်လို့မရဘူးဘာဖြစ်လို့လဲဆိုကျွန်တော်တို့က contract ပြပြီးတော့ပဲဒီဥစ္စာတွေ evidence ပြမှာပေါ့ဒါပတ်စံဆိုင်တဲ့ဟာတွေကိုဒါမှမဟုတ်ဘဲနဲ့ကျွန်တော်တို့ကcontract ထိုးမထားဘူးဆိုလို့ချင်းသူတို့ကပဲအဲ့ဒီအမောင်မရတာဒါလိုဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ကဒီဟာတွေကိုအလွဲသုံးစားလုပ်ပြင်မှာဒါတွေလည်းဆိုရင်ရတာအဲ့လိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ contract ချုပ်မယ်လို့ပြောထားရင် contract နဲ့ပတ်သက်တဲ့ဟာတွေစာရွက်စာတမ်းတွေသိမ်းဖို့အတွက် M&E သမားကပြောပြဖို့လိုတယ် fee သမားတွေဒါမှမဟုတ်လို့ချင်း program သမားတွေအဲ့လိုပြီးတော့ number of farmer involved in collective market ဟုတ်နော် collective market မှာပါဝင်တဲ့လူဒီလောက်ရှိတယ်လို့ပြောလို့ရှိရင် database ထဲမှာထည့်ထားဖို့လိုတယ်ဆိုရင် database ဆောက်ပြီးတော့ထည့်ကိုထည့်ထားဟုတ်နော်ဒီမှာကတော့ involve ပဲပြောတာဖြစ်တဲ့အတွက်ကြောင့် survey တွေပါလုပ်ဆရာမလိုဘူးဟုတ်ပြီနော် database ထဲမှာကျွန်တော်တို့က collective market တစ်ချိန်လူတန်းထည့်ထားရမယ်ထည့်ထားတဲ့ဟာတွေကလည်းကျွန်တော်တို့က overlap မဖြစ်အောင်ကျွန်တော်တို့က mechanism ထားပြီးတော့ထည့်ထားဖို့လိုတယ်အဲ့တော့ရှေ့က video file တွေမှာဆို database ဆောက်တဲ့အခါမှာကျွန်တော်ရှင်းပြထားတယ် overlap မဖြစ်အောင်ဆိုတာဒါမျိုးတွေကိုပြောတာဥပမာပထမတစ်ချိန်မှာကျွန်တော် collective market မှာကျွန်တော်ပါတယ်ဟုတ်နော်ဒုတိယတစ်ချိန်မှာလည်းပါတယ်10ချိန်လုပ်တိုင်းမှာကျွန်တော်ပါတယ်ပေါ့နော်ကျွန်တော်ကလယ်သမားတစ်ယောက်ဖြစ်တယ်အဲ့တော့အဲ့ဒါကိုကျွန်တော်10ချိန်လုပ်တိုင်းမှာပါလို့ကျွန်တော်တို့ project ကနေပြီးတော့ collective market မှာလူ10ယောက်ပါပါတယ်လို့သွားပြောလို့မရဘူးဟုတ်နော်ကျွန်တော်တယောက်တည်းပဲ benefit ဖြစ်တာကျွန်တော်တယောက်တည်းပဲပါဝင်တာဖြစ်တဲ့အတွက်ကြောင့်မလို့လူတယောက်လိုပဲပြောအဲ့တော့အဲ့လိုမျိုးပြောနိုင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က database system မှာကျွန်တော်ကိုတစ်ချိန်ထပ်ပါလို့ရှိရင်
ကောက်မလို့ပါတော့နဲ့ဆိုတဲ့ system လောက်ထားဖို့လိုတယ်အဲ့ကြမှာသာလေကျွန်တော်ကတယောက်တည်းနဲ့10ယောက်စာပွားမနေပါနော်ပွားမနေမှာပေါ့နော်မဟုတ်လို့ရှိရင်ကျွန်တော်တို့ကကြည့်ရမှာစုစုပေါင်းရှိတယ်မှာတောင်သူက10အယောက်100ပဲရှိတယ်ဒါပေမဲ့ collective market မှာပါဝင်တာအယောက်900တို့ဘာလို့ဖြစ်နေမှာသဘောပေါက်တယ်နော်အဲ့ဒါကဘာဖြစ်လို့လဲဆို overlap ကိုကျွန်တော်တို့မရှောင်တတ်လို့ပြီးလို့ရှိရင်ဒီမှာ fee inspection တွေလာမယ်ဆိုလို့ရှိရင်ဒီမှာ3ချိန်5ချိန်ဘာလို့လဲဆိုရင် fee inspection report လိုတယ်လို့ပြောတယ်အဲ့တော့ fee inspection ဆိုတာကျွန်တော်တို့ကသက်ဆိုင်ရာဌာနဆိုင်ရာနဲ့ချိတ်ဆက်ပြီးတော့ကြည့်ရမှာရှိနေတောင်သူတွေရဲ့လေခွင်းတွေကိုစစ်ဆေးတာအဲ့ဒီချိန်မှာလာပြီးတော့ဒီတိုင်းစစ်ပြီးပြန်သွားလို့မရဘူး inception report လိုတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကဒီဟာလုပ်တဲ့လူတွေအကုန်လုံးပြောပြထားအဲ့တော့ inception report ကကျွန်တော်တို့က fee ကိုလာစစ်တဲ့ဌာနဆိုင်ရာရေးပေးမှာဆိုလဲရတယ်ဌာနဆိုင်ရာနဲ့သူတို့စကားပြောတဲ့အခါမှာ report ထွက်ရမယ်ဆိုတဲ့အကြောင်းကိုသူတို့ဟာသူတို့ coordination လုပ်လိမ့်မယ်ဟုတ်ပြီနော်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ project ရဲ့ internet ထဲမှာပဲဒီ inception လာလို့ရှိရင်ဥမာagriculture technician ခင်ဗျားလိုက်သွားရမယ်ခင်ဗျားပြီးလို့ရှိရင် report ပြန်ရေးရမယ်စသဖြင့်ဒါမျိုးကျွန်တော်တို့ပြောပြဖို့လိုတယ်ဒါမှ M&E သမားကရှိသမျှကျွန်တော်တို့ evidence တွေကိုသိမ်းဆည်းထားနိုင်မှာဟုတ်ပြီနော်အဲ့လိုမျိုး output 3အောင်မှာ never for resi trainee ဟုတ်ပြီနော် multiplier ကနေရတဲ့ trainee ဟုတ်ပြီနော် multiplier trainee လုပ်တဲ့ခါကျလို့ရှိရင်လည်းဘာတွေလုပ်ထားအောင်လို့ internet records တွေထားထားဖို့လိုတယ်လို့ပြောထားတယ်ဟုတ်နော်အဲ့ကြတော့မှသာလဲအဲ့ဒီ internet record ကိုကြည့်ပြီးတော့ M&E သမားကကျွန်တော်တို့ဒီမှာ data entry လုပ်လို့ရမယ် database ထဲမှာအဲ့ဒါအပြင်ကိုအဲ့ဒီ attendance record ကိုမူတည်ပြီးတော့ကျွန်တော်တို့ကဒီကြီးရမှာဒီလူကတကယ်တင်တဲ့တက်ခဲ့တာဟုတ်ကောဟုတ်ရဲ့လားဆိုတော့လေပြန် check in လိုက်လို့ရတယ်ဟုတ်ပြီနော်ပြီးလို့ရှိရင် TOD ဆိုလို့ရှိရင်လည်း TOD ရတဲ့လူဆိုလို့ရှိရင်ရောက်100လို့ပြောထားတာဖြစ်တယ်အဲ့ဒီ TOD ရလုပ်ခဲ့တဲ့ဟာကို training report လဲထွက်ပေးဖို့လိုတယ်ဟုတ်ပြီနော် TOD မှာဆိုရင် package လိုက်ဘာတွေတင်တယ်ဘာတွေတင်တယ်ဆိုတော့ training report ကိုတခြားထည့်ပေးရမယ် training report ဆိုတဲ့အထဲမှာ attendance list တွေလည်းပါတယ်ဓာတ်ပုံမှတ်တမ်းတွေလည်းပါမယ်ဟုတ်ပြီနော်အပေါ်က multiplier training မှာတော့ကျွန်တော်တို့က training report ထွက်ပေးပါလို့ဒီမှာပြောမထားဘူး attendance record နဲ့ရတယ်လို့ပြောထားတာဖြစ်တဲ့အတွက်ပေါ့အဲ့ဒီ multiplier လုပ်တဲ့လူတွေကကျွန်တော် training report ရေးစရာမလိုဘူးကျွန်တော်တို့ attendance သူသွားပြီးတဲ့အချိန်မှာလာတက်တဲ့လူတွေရဲ့လက်မှတ်ထိုးထားလို့ရှိရင်သူကတက်တည်ပြလို့ရတယ်အဲ့လိုပဲဒီလူတွေကို training ပေးတာ6ကြိမ်လို့12ကြိမ်လို့ဆိုရင် training လုပ်တိုင်းမှာဘာထည့်ရမလဲဆို training report ထွက်ပေးဖို့လိုတယ်အဲ့တော့ဒီ TOD တွေပေးဖို့အတွက်ဒီ training ပေးတာဆိုလို့ရှိရင်ဒီ training report တစ်ခုရှိတာနဲ့ဒီအပေါ်နဲ့အောက်နဲ့ကကျွန်တော်တို့ကပြီးသွားပြီဖြည့်ရှင်းလို့ရသွားပြီဟုတ်နော် training report ထဲမှာကြည့်ပြီးတော့လူရောက်100ပါလားမပါလားကျွန်တော်တို့ကရေးလိုက်မယ်ရေးပြီးသားလို့ရှိရင်လူရောက်100ပါတယ်ဆိုပြီးသွားပြီဒီ training report တစ်ခုတည်းနဲ့တင် indicator နှစ်ခုသလုံးကိုကျွန်တော်တို့ကပြောလိုက်လို့ရတယ်အဲ့လိုမျိုးပဲဒီမှာ agriculture association establish and strengthen ဆိုတာဒီမှာတစ်ခုလို့ပြောထားတယ်အဲ့ဒီတစ်ခုကဘာနဲ့တိုင်းမှာလဲဆို register နဲ့တိုင်းမှာလို့ပြောထားအဲ့တော့ association တစ်ခုရှိတာမရှိတာတော့ကျွန်တော်တို့ M&E သမားတွေကြည့်လိုက်တာနဲ့သိတယ်ဗျာဒီ project တစ်ခုလုံးအတွက် association တစ်ခုပဲကျွန်တော်တို့က establish လုပ်ပြီးထားအဲ့မှာကျွန်တော်တို့ကသူတို့က association လို့ကျွန်တော်တို့ကလက်ခံလို့ရအောင်သူများကိုသက်သေပြအောင်လို့ရအောင်ဆိုရင်ဘာလုပ်ရမလဲဆိုလို့ရှိရင်ဒီမှာ register ရှိနေတဲ့ဟာကိုကျွန်တော်တို့ကသိမ်းထားဖို့လိုတယ်သူတို့ရဲ့ register ကြီးတွားပြီးသိမ်းထားဖို့လိုတာမဟုတ်ကျွန်တော်တို့ကအဲ့ဒါလေးကိုမိတ်တူဆွဲထားတာဖြစ်ဖြစ်ပါဖြစ်ဖြစ်တစ်ခုခုပြလိုက်ရပြီပေါ့နော်အဲ့တော့ဒီမှာ association ကိုလည်းကျွန်တော်တို့က training ပေးတယ် training ပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာ training 15ကြိမ်ပေးတယ်ဆိုရင် training report ကိုသိမ်းထားဖို့လိုတယ်အဲ့ဒီ training report က15ကြိမ်လည်းဖြစ်ဖို့လိုသလိုအမျိုးသမီးလည်း30%ပါဖို့လိုတယ်အဲ့တော့ M&E သမားကကြည့်နေရမှာပထမ training တစ်ကြိမ်တစ်ကြိမ်လုပ်ပြီးသွားတယ်30%ပြည့်လားဟုတ်နော်4-5ကြိမ်လုပ်ပြီးသွားပြီ30%ပြည့်လားမပြည့်ဘူးဆိုလို့ရှိရင်ပြောရတာမှာ5ကြိမ်လောက်ဆိုလို့ရှိရင်ပြောရပဲဟုတ်နော်ဒီမှာခင်ဗျားတို့လုပ်နေတဲ့ training က30%မပြည့်ဘူးနော်ဟုတ်နော်30%ပြည့်အောင်လုပ်ပေးပါစသဖြင့်ဒါမျိုးတွေ M&E သမားကပြောဖို့လိုတယ်ဒီမှာဆိုလို့ရှိရင် number of farmer committee establish and strengthen တယ် farmer committee ကလည်းဒီမှာ190ရှိရမယ်လို့ပြောတာလေဟုတ်နော်အဲ့တော့ farmer 190ရှိလားမရှိလားဆိုတော့ဘာနဲ့ကြည့်ရမလဲဆိုသူတို့ rule တွေ regulation တွေကြည့်ပြီးတော့ဟုတ်နော်ပြီးလို့ရှိရင် member list တွေကိုကြည့်ပြီးတော့မှကျွန်တော်တို့ကevidence ပြရမယ်လို့ပြောထားလို့ရှိရင်အဲ့ဒီ farmer 190လည်းပြည့်ရမယ်ဟုတ်နော်ပြီးလို့ရှိရင်သူတို့ရဲ့ဓာတ်တွေလည်းရှိနေရ rule တွေ regulation တွေရှိဖို့ဆိုတာသူတို့ကို strengthen လုပ်ထားရင်ရှိမနေဟုတ်ပြီနော်အဲ့လိုဖြစ်တဲ့ကျွန်တော်တို့ကသူတို့ဓာတ်တွေရှိနေဖို့လိုတယ်ပြီးရင်အဲ့ဒီ committee member တွေကလည်း training ရရမယ်ဟုတ်ပြီနော်အဲ့မှာဆို training report လို့ပြောထားတယ်ဟုတ်နော် training report ပြောထားတာဖြစ်တဲ့ကြောင့် training report ရှိရမယ်အဲ့ဒီ training report ကိုထဲမှာရှိနေတဲ့လူတွေကိုရေးကြည့်လိုက်လို့ရှိရင်လည်း680ရှိနေရမယ်ဟုတ်ပြီနော်မပြည့်လို့ရှိရင်ကျွန်တော်တို့ကဥမာ training ဒီမှာဆိုလို့ရှိရင်ဒီမှာ training ရေးတော့ကဒီမှာဘယ်နှ8ကြိမ်ပထမနှစ်မှာ4ကြိမ်ဒုတိယနှစ်မှာ8ကြိမ်လို့ပြောထားတယ်ဟုတ်ပြီနော်အဲ့တော့ဒီ training 4ကြိမ်လုပ်ပြီးသွားတယ်ကွာဒီလူတွေအကုန်လုံးကဟိုဟာဖြစ်ရမှာဟုတ်ပြီနော်
training ရပြီးသားဖြစ်ရမှာအဲ့လိုဖြစ်တဲ့အတွက်ကျွန်တော် training 4ချိန်ဆိုတော့2ချိန်လောက်တည်းကွာဒီလူအင်အားဥမာတစ်ဝက်လောက်ပေါ့နော်300ကျော်400နီးပါးလောက်350လောက်အဲ့လောက်လူပါလားမပါဘူးလားဆိုတော့ပြောပြဟုတ်နော် training 2ချိန်လောက်ဖြစ်ပြီးသားအဲ့လောက်လူ300ကျော်400နီးပါးလောက်ပါတယ်ဆိုလို့ချင်းပြဿနာမရှိဘူးကျွန်တော်တို့က680ရဖို့သိကြတယ်အဲ့လိုမှမဟုတ်ဘူးနဲ့200လောက်ပဲရှိသေးတယ်ဆို2ချိန်လောက်ပြီးသွားပြီ200လောက်ပဲရှိသေးတယ်ဆိုလို့ချင်းတော့ကျွန်တော်တို့ကသေချာလေးပြောဖို့လိုတယ်ဟုတ်နော်ခင်ဗျားတို့ training က4ချိန်နဲ့680ပြည့်ဖို့လိုတာတော့ဟုတ်နော်စသဖြင့်ဒါမျိုး M&E ဒီမှာပြောဖို့လိုတယ်ပြီးရင် training report တွေပြောထားဖို့လိုတယ်အဲ့တော့ဒီနေရာမှာဆိုလို့ရှိရင်အပေါ်မှာဆိုရင်30ရာခိုင်နှုန်း women ဖြစ်ရမယ်လို့ပြောထားတယ်ဒီမှာ30ရာခိုင်နှုန်း women ဖြစ်ရမယ်လို့မပါရင်ကျွန်တော်တို့သိပ်ပြီးတော့ concern မရှိဘူးဟုတ်နော်မျိုးသမီး30ရာခိုင်နှုန်းပါမပါတကယ်လို့30ရာခိုင်နှုန်းလို့40ရာခိုင်နှုန်းလို့ပြောထားလို့ရှိရင်မျိုးသမီးရာခိုင်နှုန်းပြည့်မီရလားမပြည့်မီဘူးလားဒါတွေပါထည့်သွင်းကြည့်ဖို့လိုတယ်ပေါ့နော်အဲ့တော့ဟုတ်ပြီနောက်ဆုံးတစ်ခုအနေနဲ့ထပ်ပြောချင်တာကဒီ data တွေ training report လို့ဟာမျိုးတွေဘယ်နှချိန် check ကမှာလဲဘယ် regularly check ကမှာလဲနေ့တိုင်း check ရမှာလားလတိုင်း check ရမှာလားဟုတ်နော်အဲ့ဒါဘယ်ပေါ်မူတည်လဲဆိုလို့ရှိရင်ကျွန်တော်တို့ reporting လုပ်မဲ့ပုံမူတည်တယ်ကျွန်တော်တို့ report ကအလူရှင်ကိုတစ်လတစ်ကြိမ်လုပ်ရမှာလားအဲ့ဆိုရင်တစ်လတစ်ကြိမ်ကျွန်တော်တို့ဒီ data တွေကို check လုပ်နိုင်အောင်လုပ်ရအဲ့လိုမျိုးပဲကျွန်တော်တို့က3လတစ်ကြိမ်လားဟုတ်ပြီနော်3လတစ်ကြိမ်ကျွန်တော်တို့မဖြစ်မနေဒီ data တွေကို check လုပ်ပြီးတော့ data တွေထဲမှာဘယ်ပမာဏရောက်နေပြီလဲဆိုတော့ကြည့်ဖို့လိုတယ်6လတစ်ကြိမ်ဆိုလို့ရှိရင်တော့6လတစ်ကြိမ် check လို့ရှိရင်ရတယ်ဒါက reporting နဲ့တည်ပြီးတော့စဉ်းစားတာပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ reporting နဲ့တည်ပြီးစဉ်းစားတာမဟုတ်ဒီမှာခုနကလိုမျိုးလမ်းလွဲနိုင်ကြီးရှိတာဟုတ်ပြီနော်ဥမာဒီဟုတ်တာကဟုတ်ပြီနော်4ချိန်ပေးရမယ်လူ680လုံးရရမယ်လို့ပြောထားတယ်အဲ့ဒါက2လအတွင်းထဲမှာလုံးမှာဟုတ်နော်2လအတွင်းထဲမှာလုံးမှာပထမလမှာ2ချိန်ပေးမယ်ဒုတိယလမှာ2ချိန်ပေးမယ်အဲ့ဒါကိုကျွန်တော်တို့က report တက်ရမှာက donor report တက်ရမှာက quarterly တက်ရမှာဖြစ်တဲ့အတွက်ကြောင့်မလို့3လပြည့်မှာဒီဥစ္စာကိုသွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်ပတ်သွားပြီမမီတော့အဲ့လိုအခြေအနေမျိုးဆိုလို့ရှိရင်ကျွန်တော်တို့ကတစ်လတစ်ချိန်ကြည့်တင်ကြည့်မယ်ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုဒီတစ်လအတွင်းမှာကျွန်တော်တို့ monitor လုပ်ပြီးတော့အကောင့်လားမကောင်းလားတဲ့လားမတဲ့ဘူးလားဆိုတာမသိဘူးဆိုလို့ရှိရင်ဒုက္ခရောက်ပြီဟုတ်ပြီနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာကျွန်တော်တို့ reporting နဲ့ချိန်ပြီးတော့လဲကျွန်တော်တို့ကဒီ data တွေကို collect လုပ်ဖို့လိုသလိုကျွန်တော်တို့ရဲ့ activity ရဲ့ nature ပုံမူတည်ပြီးတော့လဲကျွန်တော်တို့က activity တွေကို collect လုပ်ဒီ data တွေကို collect လုပ်ဖို့လိုတယ်ပေါ့နော်အဲ့တော့ဒါကတော့ M&E သမားတီးသန့်တွေအတွက် M&E concept မရှိသေးဘူးဆိုရင်တော့ဒီသူများလုပ်ပြီးသား log frame ကိုကြည့်ပြီးတော့ကျွန်တော်တို့ဘယ်လိုမျိုး monitor လုပ်ရမယ်ဆိုတာလေးကိုသိသွားဖို့အတွက်ဒီဗီဒီယိုလေးကိုလုပ်ချင်းဖြစ်ပါတယ်နားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုဒီမှာပြန်တွေ့ကြပါမယ်